အဲ့ဒီပဲချုပ်ပြီးတော့အကျောင်းအနေနဲ့ခြေတမ်းပွင့်တစ်ပွဲလာမှကံပြီခြေတမ်းပွင့်တစ်ပွဲကံတော့သူသိပ်ပြီးတော့အဆင်မပြေသေးဘူးအဲ့ဒီမှာကျွန်တော်တို့ training လည်းမရှိဘူးသိပ်အဆင်မပြေဘူးသူကလည်းသိပ်ပြီးတော့ကြိုက်တဲ့ပုံလည်းမပေါ်ဘူးနော်အဲ့ဒါကျွန်တော်ကိုယ့်အကူသူနားပြီးရက်လေးမှာ sub training ကိုယ့်အကူလုပ်ဖြစ်တာပေါ့ကိုကျွန်တော်တို့ဒီကိုနိုဝီမှာလည်းဂျင်းကန်းလေးပါရကောင်းတာပေါ့အဲ့အဲ့လေးတော့လုပ်ဖြစ်တယ်ပြီးတော့ကျွန်တော်ဒီဘူးဖြစ်တာဖြစ်တယ်တော့ကျွန်တော်နေနဲ့မာဆယ်လေးကိုပြန်ပြီးတော့တန်အောင်ပေါ့နော်ပြီးတော့မလေးရှားကျန်းတယ်တော့ကျွန်တော်စာပါနဲ့ကန်တဲ့ပွဲကိုကျွန်တော်နေတော့ခက်ခဲ့တယ်အဲ့ဒါဆိုစာပါအသင်းကြီးအရင်ကောင်းလို့နဲ့အသင်းအသင်းနဲ့ကတော့ကျွန်တော်နေအရင်ခက်ခဲ့တယ်အဲ့ဘာလဲဒူးနေတယ်ပြန်ဖြစ်မှကြောက်တယ်ဗျာမလေးရှားကောင်တွေကအရင်ကျန်းလာအဲ့ဒီမှာကိုကဒီမှာကစားခဲ့တာဆိုတော့ဒီလိမှာတော့အေးစီပေါ့နော်အရင်နဲ့မကျန်းဘူးဘောလုံးပဲအေးစီကစားတယ်သူတို့လိမှာဘောလုံးလည်းကစားတယ်ကျန်းလည်းကျန်းတယ်ပြော49ရဲ့လည်းအပြည့်ကစားကြသူတို့ခက်ခဲ့အဲ့ဒီမှာငါကစားပုံတော့ငါပြောင်းလဲမှရတော့မယ်ပေါ့ငါကျန်းပြုတ်ပြီးပြောင်းရင်လုံးလို့မရဘူးအဲ့ဒါကြောင့်အဲ့ဒီမှာတော့အလေတန်းကစားမစ်ဖီကစားယူကစားနဲ့ဒီမှာလည်းတိတ်ပြောကျွန်တော်အဆင်မပြေဘူးအဲ့ဂျော်ဒန်ကောင်တော့ကောင်းတယ်ဂျော်ဒန်တယောက်နဲ့တွေ့ရတိတ်အဆင်မပြေတော့တိတ်အဆင်မပြေကျွန်တော်အဲ့ဆန်နာဘက်ရှာဆန်နာဘက်ရှာကစားတယ်ယူရိုက်ဝင်းနေကစားတယ်ရိုက်ဝင်းနေကစားနေတယ်ပေါ့နော်ပြောရင်လည်းညီပြဘယ်နေရမှာပဲကျွန်တော်ထဲတယ်ကျွန်တော်ကအကောင်းဆုံးကစားရတာပေါ့နော်အကောင်းဆုံးလုပ်နေမှာပဲကျွန်တော်ရဲ့စိတ်ထဲမှာတစ်ခုရှိတာဘာလဲဆိုကျွန်တော်အများနဲ့ဘောလုံးကစားနေရဘူးပဲကျွန်တော်ဒီနေရာမှာတာဝန်ကြီးရမယ်ကျွန်တော်လက်ဖက်ကစားရဆိုရင်ကျွန်တော်ဒီကာကွယ်ရတဲ့ဒီရိုက်ဝင်းအကောင်ကျွန်တော်ထွက်အောင်ကျွန်တော်ကိုကန်လို့မရအောင်ကျွန်တော်ကာကွယ်ရမှာပေါ့နော်အဲ့စီကကျွန်တော်မှရှိတယ်ကျွန်တော်ညီပြဖညာထားတာကျွန်တော်အကုန်ကစားတယ်ကိုယ်မှပဲမကစားတတ်တာကိုယ်ပဲမဖမ်းတတ်တာငယ်လေးရရှိတဲ့ကစားတယ်ဟိုလက်ဝင်ကစားတယ် right ဝင်ကစားတယ်အလေးတန်းကစားတယ်အဲနောက်တန်းကစားတယ်ဆန္ဒဘက် right ဘက်အကုန်ကစားတယ်ကျွန်တော်အဲဒီနေရာမှာလူငယ်တွေကိုတခုပြောချင်တာကျောင်းအနေနဲ့နိုင်ငံသားတွေမှာအခွင့်အရေးရှိတယ်ဆိုတာကျွန်တော်ကနေရာဆောင်ကစားတတ်တယ်နေရာဆောင်ကစားတတ်တဲ့ကစားသမားကိုဘယ်နည်းမှမအကုန်လုံးနေတယ်ဗျအကုန်ကြိုက်ဥပမာပြောပြရင်ကျွန်တော်ဘိုင်းကြီးနဲ့နမလျှောက်အခုအတင်းကောင်းအောင်ဖြစ်နေတာဒီ image ပေါ့နော်အဲ့ကစားသမားကိုကြောင်းနေတယ်အားကြီးတူရယ်ဗျဒီအောင်တူလို့မြစ်ဖြီးကစားမှာလေတန်းကစားမှာ right ဘက်ကစားမှာအကုန်ကစားတယ်အဲ့ကစားသမားအဲ့တော့သူ့နေရာသူ့အနေနဲ့ရှန့်ရှိအသင်းနေမှာတင်ရမှာသူ့လူမျိုးကောက်တယ်အဲ့ဒါမျိုးလေးပေါ့ကျောင်းနေတဲ့ကစားသမားတစ်ယောက်ကဟိုလူငယ်တွေကိုဖြစ်စေချင်တာဘယ်ပူတဲ့ချင်းမလို့ကစားနေတတ်ဖို့ပေါ့နော်ကစားတတ်နေဖို့အဲ့အဲ့လေဒီတော့ကျောင်းနေနဲ့ပြောရင်လည်းအာနီးကငေါ့ဒီနေရာထားလို့ငါမကစားတတ်ဘူးဆိုတော့မျိုးတော့ဖြစ်စေချင်ဘူးဗျာဘုံသမားဆိုအားလုံးကစားတတ်နေအောင်ကျောင်းစတရိုက်ကားမှာကစားတယ်2မိနစ်ကစား3မိနစ်ကစားကျောင်းတူအောင်တောင်းကလာတယ်အဲ့လိုဘာဖြစ်ကျွန်တော်အခုကျွန်တော်ကလပ်တင်းမှာလာလာရတယ်ကောင်းမွန်ထားတယ်ကျွန်တော်ကလပ်တင်းနေဦးမလေးရှားကျွန်တော်တင်းဆိုတာတော်တော်နိုင်ရတဲ့ကျွန်တော်ပါတယ်ဒါပေမဲ့သူအနေနဲ့ facility အားလုံးပြည့်စုံထားပြီးတယ်ကျွန်တော်ကနိုင်ငံသားလို့နေရတဲ့အတွက်ကွန်ဒိုကားအဲသူတို့ဒီ training center ကွင်းဆိုလဲတော်တော်ကောင်းတယ်သူအပြီးတော့စေကူတာမှုစေးကြီးအားစကျွန်တော်တို့အားလုံး insurance နေထားပြီးတာပေါ့နော်အဲ့ဒီကအဲ့ဒါရောနိုင်ငံကလမှာကျွန်တော်တို့ဒီနိုင်ငံသားလို့နေရတဲ့အားသာချက်ပေါ့။ဆိုရင်လည်းဒီလူငယ်တွေကိုပြောချင်တာအခွင့်အရေးရလာပြီဆိုရင်နိုင်ငံမှာဖက်ကစားပါဘာမှကြောက်နေကြမလို့နော်။တွန့်တုံနေကြမလို့။ကျွန်တော်လည်းအိတ်တစ်လုံးနဲ့ပဲသွားတာပဲနိုင်ငံအောင်။ဒါပေမဲ့ကျွန်တော်တို့ကြောက်တယ်ပေါ့နော်။ဘာမှကျွန်တော်မလေးကြောက်လို့မရောက်ဘူး။ဒါပေမဲ့သူ့အတူဖြစ်သွားတာပဲ။ဟိုဥက္ကဋ္ဌပြောတဲ့စကားတစ်ခုရှိတစ်ခုရှိတယ်။မင်းတို့ကောင်းကြည့်ပါလား။အဲ့ဟိုနိုင်ဂျီးရီးယားကောင်တို့ဘာလို့ဆိုမင်းကွာဒေါ်လာ100ဒေါ်လာ50လောက်တင်တယ်မင်းနိုင်ငံကြီးပတ်ပြီးပုံလုံးကစားနေတယ်ဆိုကျွန်တော်ဒီမှာကျတော့ offer လေးလာတယ်အပြည့်စုံသူတို့အားလုံးလုပ်ပြီးတော့မှကျွန်တော်နိုင်ငံသားရဲ့အကြောင်းပါဘောနော်ဆိုရင်အခွင့်အရေးတစ်ခုရတယ်သွားကစားသေးရင်ကစားသေးရင်လည်းဆိုရဲမှာလဲမမဘောနော်အသိအယူမမဘောသူကို3-4တင်းလာပြီးရဲတယ်မှာဒီတင်းကငါကစားနိုင်လောက်လားဆိုရဲဟာမျိုးမှာဘာမှတစ်ဆင့်မှာအဲ့ဒီဟာအရင်ကြီးကျောင်းနေနဲ့ဟိုအတင်းကြီးကို GDD လိုအတင်းမျိုးသွားပြီးတော့ဘေးမှာထိုင်ပြီးတော့မကစားလို့ဆိုကျွန်တော်နောက်နေ့ဆိုပြန်လာဘယ်တင်းမှလည်းမမြင်တော့အဲအခုဆိုရင်ကျွန်တော်အတင်းကြီးလေးရောင်းရောက်လာနိုင်တယ်ကျွန်တော်ဒီတင်းမှပဲပြန်ကစားနိုင်ကစားနိုင်တယ်ပေါ့နော်အကျောင်းနေနဲ့ညှိပြရတော့အများကြီးပြဟောတင်းနဲ့ဟုတ်အဲ့ဒီလူငယ်ငယ်နေနဲ့အခွင့်အရေးရရင်သွားတာကစားကျွန်တော်အားပြီးရနိုင်ငံမှကစားပေါ့နော်နိုင်ငံမှကစားရဲကစားဆိုတာအဆင့်တစ်ခုရောက်သွားတယ်ဗျာအကျောင်းပြောချင်တာကဘာလဲဆိုဘောလုံးဆိုအည်သွေးဝင်းနေရစားအားလုံးကဟိုဘာမှမဆိုင်ဘူးเนาะကျွန်တော်ဆိုရင်ဘလောက်ခက်လေလဲဆိုရင်ဒီအဲ့တော့မောင်လင်တို့ဒီဟင်းပြိုးဝင်းတို့ကသူတို့ထိုင်းနေမှာကစားနေမှာเนาะကျွန်တော်ဒီစ
ိုက်တူခင်ကသားရင်တော့မှကျွန်တော်တို့ကြီးပတ်လိုက်နေရသူကအဲ့မှာအများကြီးမြင်သွားပြီသူကဘလုံးသွားတဲ့ပုံစံတွေကအများကိုမြင်သွားမြင်မှလုံးသွားတော့ကျွန်တော်ကဒီမှာဒီကြီးမှာသားနေရနိုင်ငံသားလည်းမရှိဘူးပြောလို့ကျွန်တော်ဟိုမှာကျတော့ကျွန်တော်ခေါ်ရတဲ့နိုင်ငံသားဆိုရင်စပိန်ကောင်တော်ကောင်တော်ကောင်တယ်သူ့ကျွန်တော်အတူယူရတာဗျာအခုကကိုယ့်ရဲ့ဟိုပါအိုင်ဒေါ်လိုပုံစံမျိုးနဲ့ကြည့်ရတာပေါ့ဒီဘလုံးကသားရဲ့ပုံလေးတွေပါလေကျွန်တော်ဒီမှာရတော့ပါလေဆိုမြန်မာကသားသမားတွေပဲရှိတယ်ဒီကျွန်တော်ဒီလာကစားတဲ့ဒီ foreigner ရဲ့ဆိုရယ်ကိုယ်တောင်သိုးရဲ့လူရဲ့ပါပါတယ်နော်အဲ့ဒါကျတော့ကျွန်တော်အနေနဲ့ဟိုအတူယူလို့မရဘူးအဲ့အဲ့လိုမျိုးလေးတော့အခက်ခဲကြီးရရောနိုင်ငံနေနေနဲ့ဟိုကျွန်တော်ကဟိုမှာကျတော့ဒီဂျီဒီတို့ပါတော့အကောင်းလေးတော့တော်တော်ကြီးကိုကောင်းလို့မှာရအဲ့လိုမျိုးရောကျွန်တော်ကအမြဲတမ်းလေကျွန်တော်မလေးပွဲဆိုရင်တော့အမြဲတမ်းကြည့်တယ်အဲ့ဘာပြောဒီ YouTube ပါဝိုင်းပြီးအတူယူရတာပေါ့ဘာမှတောင်းနေကိုယ့်ရဲ့ lifestyle ကျွန်တော်နောက်ထပ်ကိုလည်းနောက်နိုင်ငံမှာဟို9နှစ်6နှစ်လောက်ကိုလည်းကစားရင်တည်ရပေါ့ဟုတ်အဲ့ပြီးလူငယ်တွေအနေနဲ့ကမ်းလှမ်းမှုတွေရနိုင်နိုင်ငံရောက်ထပ်ကစားပါဘူးမှမကြောက်ပါနဲ့ဒါပေမဲ့အတင်းကြီးမမှဘူးကိုအမြဲတမ်းကစားနေရမယ်အတင်းကိုဒီတစ်နှစ်မှာရှင်းစမ်းပြလိုက်ပြီးတော့နောက်နိုင်ငံမှာ3နှစ်နဲ့8နှစ်နေအောင်မယ်ဘူးဘူးမှမကြည့်တော့အောင်သူပဲကြည့်ဗျာအောင်သူမမောင်လည်းမကြည့်အောင်သူမမောင်လည်းအောင်သူတဲလို့မှကစားလိုက်တယ်တစ်နှစ်မှာအရန်ကောင်းတယ်အခုအောင်သူထိုင်းမှာ AC တယ်ပူရံတော့ကိုအင်းမြောင်ပြောက်သွားတယ်ပူရံမြောင်တော့ဒါလုံးဝကျွန်တော်တို့ဘုရားမှာအိမ်မက်တော်မှတ်ဘူးအဲ့တင်အဲ့လိုအင်းမျိုးမအောင်သူကစားနေဆိုတော့အောင်သူရဲ့အင်းယူချင်မှန်ကန်တယ်ပေါ့နော်ဦးမောင်လည်းဆိုရဲအဲ့လိုပဲအောင်လင်းတင်းဆိုလီတူးမှကန်တယ်လီတူးမှကန်ပြီအခုလီဝမ်ရောက်တယ်ဦးမောင်လည်း9နှစ်စာချုပ်သူ့ဘုရားရပြီးသွားပြီဘုရားအဲ့ဒါပဲကျွန်တော်ဘုံမမအနေနဲ့ဟိုအားကားတော့ကျွန်တော်ချစ်တယ်ဒါပေမဲ့ကို့ဘဝအတွက်ကို့ life sign အတွက်လည်းပတ်စံချအားမယ်ပေါ့နော်အဲ့အဲ့လိုမျိုးလေး